ချီယူနေကြရဲရှယ်အောင်လည်းပြည့်တမျှအားလုံးပဲမြင်လာပါခင်ဗျာဒီဗီဒီယိုလေးမှာတော့ဆရာတော်အရှင်စန္ဒတိကရေးသားထားတဲ့တေးဒန်းစာတွေကအကြောင်းအရာတချို့ကိုပြောပြပေးလိုက်ပါတယ်ဦးစင်းပြန်တော်တော်မူရင်တော့မြက်ကြီးလှော်တွေနှလုံးအသေးကြောက်ကက်စတဲ့အတွင်းဂလီစာတွေတခြားအစားထုတ်ကူသလိုရတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေသုံးလုံးရတာတွေကိုလိုအပ်တဲ့လူနာတွေအတွက်ခွဲဝေပြီးတော့အသုံးပြလိုက်ပါလက်စစ်တစ်စစ်လို့လဲလက်စစ်တစ်စစ် အကျောတမြင်လူလဲအကျောတမြင်လူရဖြတ်တောက်ယူပြီးတုံးကြပေါ်လူနာတွေအတွက်တုံးလို့ရသည်မအကုန်လုံးဖြတ်တောက်ယူပြီးပြီဆိုရင်တော့ကြံရည်ရဲ့ရုပ်အလောင်းကိုဂូនီအိတ်သေးကိုထက်ကြောက်တုံးတွေပါထဲ့ပြီးပင်လယ်ရေကိုတင်းမောင်းနဲ့တည်သွာခဝွေးဝဲရောက်တာနဲ့ခြေသေးကိုပိတ်ချပြီး ng ားစာကျွေးလိုက်ပါလို့တခါရင်းတွေတပည့်ရင်းကလေးတွေကိုတည်ကြားမှာထားပါတယ်ဘွားတတတာမှာကိုစားခဲ့တဲ့ ng ားတွေကတော်တော်များခဲ့ပြီး ကိုကိုလဲ ng ားရီတလှည့်ပြန်ဆားပါစေအောင်မိရှုပြချပြီးအလကားပြောက်သွားမဲ့အတူတူပင်လေတဲက ng ားရီဆားရတော့ ng ားရီအတွက်အကျိုးရှိတာပေါ့ကုစုရဖို့ရည်ရွယ်လို့တာမဟုတ်ပေမဲ့ကိုလဲကုစုရသွားတာပဲဒါကဒါနာကုသူကိုတည်သွားရင်ကိုမှထားတဲ့အချိန်ကြံရတဲ့သူတွေလုံးမလုံးမသေးကြပေမဲ့ကိုစိတ်နာကိုရဲ့မြေတာကတော့ဒီတိုင်းပဲတသမှတ်แทရှိတဲ့အတွက်ဒီကိစ္စကိုတည်ရတဲ့အခါတိုင်း ကိုကတော့မသိခင်ကလေးကဥပ္ပဆီတနာနဲ့ရှေ့ဦးဆီတနာတင်ကျိုးဆီတနာနဲ့ကုသရနေတော့တာပါပဲ။ဂုံနီအိတ်ကအပေါက်ပါတဲ့ဂုံနီအိတ်တော့ဖြစ်ရမယ်။ကြက်သွန်ထဲတဲ့ဂုံနီအိတ်လိုမျိုး။ဒါမှငားရီစားလို့အဆင်ပြေပါလိမ့်မယ်။စာလာအိတ်တို့ပလတ်စတစ်အိတ်တို့ဆိုရင်ငားရီစားမရပဲဖြစ်နေလိမ့်မယ်။အနံ့ရလို့ထုံးရင်လည်းဗဇက်တွေနာနေပါလိမ့်မယ်။ဆိုပြီးရေးသားထားပါရယ်။အခုပြောပြပြီးခဲ့တာကတော့ စီရော့အရှင်စန္ဒိကရဲ့အသေးလှတဲ့တရားစာအုပ်မှာရေးသားထားတဲ့တိရန်းစာတွေကအချက်လက်တချို့ပဲဖြစ်ပါလေခင်ဗျာ